နိုင်ငံတော်ကြီးညိုပြက်စင်မှုပုံမှန်1.4ကကြီနဲ့ထောင်နဲ့20ချမှတ်ခံထားရတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD နိုင်ငံကဦးဝင်းထိန်ကိုမနေ့ကနိုဝင်ဘာ9ရက်နေ့မှာနေပြည်တော်ကနေမန္တလေးဥပုထောင်ကိုရွှေ့ပြောင်းလိုက်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့အမှုတစ်ခုမှာအပြစ်မရှိကြောင်းတပ်တွေထွက်ဆိုပြီးတဲ့နောက်ဦးဝင်းထိန်ကိုစစ်ကောင်စီကအခုလိုရွှေ့ပြောင်းလိုက်တာပါ။ရွေးကောက်ပွဲကာလကမဲဆွယ်ရင်နှန်းကိုလက်ပြနှုတ်ဆက်မှုနဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန်25ရာစစ်ကောင်စီကဆွဲဆိုထားတဲ့အမှုမှာအဲ့ဒီဖြစ်စဉ်တွင်ကိုရိုင်းရှိနေခဲ့သူဦးဝင်းထိန်ကဥပဒေနဲ့အညီသာလှုပ်ဆောင်ခဲ့တာဖြစ်တယ်လို့တပ်တွေထွက်ဆိုခဲ့တာဖြစ်ပါတယ်။အသက်80အရွယ်ဝိုင်းရင်နိုင်ငံရေးသမား NLD နိုင်ငံကဦးဝင်းထိန်ဟာနိုဝင်ဘာ9ရက်နေ့ညနေ4:00ဝန်းကျင်မှာမန္တလေးဥပုထောင်ကိုရောက်ရှိသွားပြီလို့သူ့ရဲ့ရှေ့နေဦးမြင့်သွင်းကအတည်ပြုပါတယ်။ဟုတ်တယ်ဆရာမနေ့ကနေ့လယ်ကပို့လိုက်ပြီဆရာ။အဲ့ဒီကပီသွားလို့သူတို့ပို့လိုက်တာဗျာ12နိုင်တနိုင်ဝင်းကျင်လောက်ကလို့ပြောတယ်ဒီဘက်ကဆိုတိတ်ဝေးဝေးမသွားအောင်လေဆရာ3နိုင်လောက်မှာမှာဆိုတော့ခဏလေးရောက်သွားပါအာနာတိုင်းမူဟာမလုတ်ထိုက်ကြောင်းဖေဖော်ဝါရီ1ရက်နေ့မှာထုတ်ဖော်ပြောကြားခဲ့သူဦးဝင်းထိန်ကိုစစ်ကောင်စီကနိုဝင်ဘာ29ရက်နေ့မှာထောင်ဒဏ်အနှစ်20ချမှတ်ခဲ့ပါတယ်ဦးဝင်းထိန်ဟာကျန်းမာရေးအခြေအနေကြောင့်အောက်ဆီဂျင်ပုံမှန်ရှူနေရတဲ့အပြင်လက်တွန်းလဲနေပဲတွာလာလှုပ်ရှားနေရသူဖြစ်ပါတယ်လက်တလုံးကျန်းမာရေးနဲ့လိုအပ်တဲ့စေဝါအထောက်အကူရရှိခြင်းရှိမရှိမသိရသေးပေမဲ့စိတ်မာသူဖြစ်လို့တောင့်ခံထားနိုင်လိမ့်မယ်လို့ရှင့်နေဦးမြင့်သွင်းကယူဆပြောဆိုပါတယ်။အဲကျွန်တော်တော့မနေ့ပြန်မှသူသေးတယ်သွားဖို့မှာအယူခံအတွက်လည်းပါဝါဒုံးမှဆိုတော့အကြမ်းမသိရမှလောလောဆယ်တော့မသိရသေးဘူးဆရာ။သူကတော့ကြည့်တဲ့အတိုင်းလေညနေလဲအောက်ဆီတက်အိပ်ရတာလေ။အောက်ဆီဂျင်တက်အိပ်ရတာဆိုတော့ဟိုအသက်ရွယ်နေဆိုတော့ညမကြီးကတော့အသိကောင်းကြီးပြောလို့မရဘူး။အချမ်းချက်တင်နေဆိုတော့သူညမကြီးနေလာတော့ပြားလိမ့်မရှိဘူးအရင်ကလည်းနှစ်ရှိထောင်နဲ့ကြခံရဘူးသူဦးဝင်းထိန်ဟာသွေးတိုးစီးကျိုနှလုံးစီးကျိတ်ကြီးယောဂါတွေခံစားနေရသူလည်းဖြစ်ပါတယ်စစ်ကောင်စီကထောင်နဲ့နှစ်ရှိချမှတ်ခဲ့တဲ့လောက်ရဟာတရားမျှတမှုဘလောက်ကင်းမဲ့တယ်လဲဆိုတာကိုတမိုင်းတက်တီကြံရှိစီဖို့ဦးဝင်းထိန်ကဆန္ဒရှိနေတယ်လို့သိရပါတယ်ဦးဝင်းထိန်ကိုနေပြည်တော်ချုပ်ထောင်တွင်တီးတန့်ဖွင့်လှစ်ထားတဲ့တရားရုံးမှာဒကနခရိုင်တရားသူကြီးဦးရဲလွင်ကထောင်ဒဏ်အနှစ်20ချမှတ်ခဲ့တာဖြစ်ပါတယ်ဦးဝင်းထိန်ရဲ့ပြစ်ဒဏ်နဲ့ပတ်သက်ပြီးမန္တလေးတိုင်းတရားလွှတ်တော်ပြည်ထောင်စုတရားလွှတ်တော်ချုပ်စတဲ့အယူခံအဆင့်ဆင့်တက်ဖို့ရှင့်နေဖွဲ့ကစီစဉ်နေပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူးခင်ဗျာ။